Okay, Shin, a good deal, no? Internet can be online, online class, no, she had a face, a chuga solution. A good in your man, I am also EPS, ne, but the bureau, but a mouse on preparation. That's a popular solution, it's a mouse solution. Yenonga, Korea, Nangama, Pina, to have your thing you care, come out and was way. The chok Korea, Padario, to my name, like, popular, so much, my Korea, Nangango. ตั้วได้คํามาจมมาม่านักงานมาตะลงมาจมมาตัดตัวเอาบ่เนาะอ่ะเสี่ยม้าเนี่ยจมเตยเนี่ยละไปมาตั้วเข็มมาดีคานาทาราบลูชื่อเลยสรุปเอาติ้งแค่ไปติ้งแค่ตั้วได้บ่เนาะだใบจมเราละอึลไม่อยากอูปี้โตษิ่นติ๊กๆช้าๆเลยจมมาแม่ๆหมู่บ่เนาะเฉิงอ่ะเลยยังตู่ตั้วได้ตั้วได้เฉิ่มมาสรุป ไอ้တော့ဘာဖြစ်လဲဆိုတော့ဟိုရောက်တော့ကျွန်မအရန်ဟိုဒုက္ခရောက်ခဲ့တယ်ပေါ့เนาะဘာဖြစ်လို့လဲဆိုရင်ကျွန်မလို့မျိုးဟိုဘာမှမသိဘဲနဲ့ကိုရီးယားနိုင်ငံကိုရောက်သွားတယ်ရောက်သွားပြီးတော့ဒီစားတွေကိုကျွန်မလေးလာခြင်းတဲ့အခါမှာဟိုမှာကျတော့နိုင်ငံသားတွေကိုစုပြီးတော့စာသင်ခန်းတွေကိုထည့်လိုက်တယ်ပေါ့เนาะသူတို့စစ်တယ်ပေါ့เนาะဥပမာဆိုရင် level ก็คลาสติวซะပြီးတော့ခွဲတယ်အဲ့ဒီခါမှာဘာဖြစ်လဲဆိုတော့ကျမကတလုံးမသိဘူးတခြားသောတငယ်ချင်းတွေဒီနိုင်ငံတကာကလာတငယ်ချင်းတွေဒီအတိုင်းတာလျောက်သူတို့ကသင်ခဲ့မှုတယ်ပေါ့เนาะနောက်ပြီးတော့ဟိုကျမတို့မျိုးပဲဘာမှမသိဘဲနဲ့ရောက်လာခဲ့တဲ့ထူထောင်မှသူတို့စီမှာကဘာဖြစ်လဲဆိုလို့ရှိရင်ဒီအင်တာနက်ကနေပြီးတော့သူတို့မှာဒီသူတို့ဘာသာစကားနဲ့သင်တဲ့ပေါ့เนาะအခုလိုမျိုးဘာဖြစ်လဲဆိ
ပြောလဲဘာဖြစ်လဲဆိုလို့ရှိရင်ဒီသူတို့ရဲ့ဘာသာစကားနဲ့သင်ပေးတဲ့အဲ့လိုမျိုးအွန်လိုင်းကနေပြီးတော့သူတို့ကိုရီးယားနိုင်ငံမှာနေနေနဲ့သူတို့သင်နေပေါ့တိုးတော့ကျမတို့ကဒီဘာဖြစ်လဲဆိုလို့ရှိရင်ဒီရှင်နရီတောင်မှကျမသွားတော့ဆိုရင်တိတိကျကျကောင်းကောင်းမရှိသေးဘူးပေါ့နော်ဒီရှင်နရီဆိုလို့ရှိရင်လဲစာလုံးတွေရှားရမလွယ်ဘူးအဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်ကျမဒီတခြားတငယ်ချင်
ဒီအခြေခံအတန်းမှာဆက်စကျင်တော့မှာဆိုလို့ရှိရင် English လိုမျိုးတော့တွဲပြီးတော့သင်တယ်တိုးတော်လည်းနောက်ပိုင်းနည်းနည်းလေးသူကရပြီဆိုတာနဲ့ဘာလို့လဲဆိုရင် Korea လိုမျိုးတွေပဲပြောပြီးတော့ရှင်းတာလည်း เออสิทธิ์เต็มมาบาဖြစ်ပါလေဆိုတော့အော်ငါလဲသူတို့ငါလဲသူတို့နိုင်ငံတွေကလိုမျိုးပဲငါတို့စီမှာလဲအွန်လိုင်းတီချင်သင်ပေးတဲ့သူရှင်ကောင်းပါပဲပေါ့เนาะဒါဆိုကိုနားမလဲဟာဆိုလို့ရှင်ကိုဒီကိုရီးယားဘာသာစကားကိုမြန်မာလို့ရှင်းပြတဲ့ဟာလေးနားထောင်ချင်တယ်ပေါ့เนาะအခုဟာကိုရီးယားကိုကိုရီးယားတူကိုရီးယားပေါ့เนาะသူကအင်္ဂလိပ် English လိုမျိုးတစ်ခါတည်းနေတော့ညက်တယ်တိုးတော်လဲကိုရီးယားလိုမျိုးပဲပြောတဲ့အတွက်ကြောင့်တော်တော်နားမလဲတစ်ခါကျရင်ကိုယ့်ဘာသာကိုမှတ်ယူပြီးတော့ဒါပဲပြောတာဖြစ်မှာပါဆိုပြီးတော့ဖြစ်ခဲ့တယ်ပေါ့နော်တိုးတော်အခုလိုမျိုးပေါ့နော်မြန်မာနိုင်ငံမှာအခုလို နောက်ပြီးတော့ဒီအွန်လိုင်းတီချင်စပြီဆိုရဲရတခုကျွန်မစဉ်းစားမိတာပေါ့နော်အရန်ကိုအကြောင်းဝင်ပါတယ်အားလုံးအတွက်လည်းဘာဖြစ်လို့လဲဆိုလို့ရှင်ကျွန်မတို့ဒီအချိန်မပေးရတော့ဘူးပေါ့နော်ကျွန်မတို့အချိန်မပေးရအောင်နောက်ပြီးတော့သင်တန်းကြီးလည်းကျွန်မတို့တတ်တတ်တာနဲ့ကျွန်မတို့သင်ယူလို့ရတယ်ပေါ့နော်နောက်ပြီးတော့ကြတော့မိသားစုနဲ့လည်းခွဲပြီးကျွန်မတို့တွေသင်စရာမလိုတော့သွားပြီးတနေ့တစ်ကြီးမှကျွန်မ
ဲ့ဟာတွေရှိတယ်ဆိုတော့တခါတလေကြာရင်တင်တန်းက2နာရီတိုးတော်လဲတွားရလာရတဲ့အချိန်ကအသွား1နာရီအပြန်1နာရီတချို့ဆိုအသွား1နာရီခွဲအပြန်1နာရီခွဲတင်တာမှဟိုတွားပြီးတင်တန်းချိန်ရမှာ1နာရီခွဲ2နာရီတိုးတော်လဲဈာထဲမှာကို invest လုပ်လိုက်ရတဲ့ time ကအရန်ကိုများတယ်ကိုရင်းနှီးမြှုပ်နှံလိုက်ရတဲ့အချိန်ကအရန်များတယ်ပေါ့နော်ဟိုတင်တန်းလေးတက်တာ2နာရီတွားရဲစုစုပေါင်းအချိန်ကကြတော့9နာရီလောက် make ဒီပြီးတော့ဘာအဝတ်စားလဲရေမိုးချိုစရှိတဲ့ဖြစ်ပေါ့နော်အိမ်မှာဆိုလို့ရှိရင်ကိုပါတာကိုထိုင်နေနဲ့အင်ဂျီအဟောင်းနဲ့လည်းကိုထိုင်ပြီးတော့စာတင်လို့ရတယ်ပြီးလို့ရှိရင်အပြင်လဲသွားစရာမလိုထမင်းစားရင်းနဲ့လည်းကိုကြည့်လို့ရတယ်အလုံးလုံးရင်းနဲ့လည်းကိုဒီ online ကနေတင်နေတဲ့ဟာကိုနားထောင်လို့ရတယ်ပေါ့နော်နောက်တစ်ခုကတော့ဘာလဲဆိုလို့ရှိရင်ကျမတို့နားမလည်လိုက်ဘူးအတန်းထဲမှာတော့မှတစ်ခါတလေကြရင်ဆီယမတင်နေဆိုစိတ်ကအာယုံကလွင့်နေဟိုဟိုဒီဒီလွင့်နေအဲ့ကြလို့ရှိရင်ဘာပြောလို့ပြောလိုက်မှမသိဘူးအဲဒါပေမဲ့ကျမတို့ online teaching မှာကျမတို့ကဘာဖြစ်လဲဆိုရင်ကိုမကြားလိုက်တဲ့ကိုသတိမမူမိလိုက်တဲ့ကိုအာယုံကတခြားလွင့်နေတယ်ဆိုလို့ရှိရင်လည်းပြန်ပြီးတော့ဘာလုပ်လို့ရလဲကျမတို့တွေပြန်ပြီးတော့ဒီပြန်ကြည့်လို့ရတယ်ပေါ့နော်ကိုအရှိကိုရစ်ပြီးတော့ကျမတို့တွေပြန်ပြီးတော့ကြည့်လို့ရတယ်ဒါတွေကတော့ကောင်းတဲ့အချက်လေးတွေပါပဲဒါကြောင့်ဘာဖြစ်လဲဆိုလို့ရှိရင်ကျမအနေနဲ့ကတော့ဒီလိုမျိုး online teaching တွေအများကြီးပေါ်လာဖို့လည်းမျှော်လင့်ပါတယ်အခုလိုပေါ်နေတဲ့အချိန်မှာလည်းသင်တန်းသားတွေအနေနဲ့တကယ်ကိုအခွင့်အရေးကောင်းတစ်ခုအဖြစ်စောက်ကန်ပြီးတော့တည်တည်ချာချာလေ့လာစေချင်ပါတယ်ရှင်